တင်းတောက်တွေဖမ်းဆီးထောင်ချခံရခြင်းကိုကန့်ကွက်တဲ့အနေနဲ့မေလ9ရက်နေ့တုန်းတင်းစာတချို့မှာအနှံ့ရောင်စာတန်းရိုက်နှိပ်ဖော်ပြခဲ့တယ်ဆိုတဲ့သတင်းကိုတော့ဦးမျိုးမင်းဦးကပေးပို့ထားပါတယ်ရှင်။မေလ9ရက်နေ့ထုတ်တင်းစာအချို့မှာတင်းတောက်တွေဖမ်းဆီးထောင်ချခံရတာကိုကန့်ကွက်တဲ့လှုပ်ရှားမှုတစ်ခုအနေနဲ့တင်းတောက်များဖမ်းဆီးထောင်ချခံရခြင်းသည်မီဒီယာကိုဖိနှိပ်ခြင်းဖြစ်သည်ဆိုတဲ့စာတန်းကိုအနှံ့ရောင်အောက်ခံမှာအနီရောင်စာလုံးနဲ့ရိုက်နှိပ်ဖော်ပြခဲ့ကြပါတယ်။အခုဒီနေ့ထုတ်လုပ်တဲ့ကဲဘေးမှာကျွန်တော်တို့ကတော့ဒါကျွန်တော်တို့တိုက်အနေနဲ့ကျွန်တော်ပုံမှန်လေးပြောရင်တော့ကျွန်တော်တို့ကတော့တရားဝင်เนาะတရားဝင်ကျွန်တော်ကလုံးဝဒါထောက်ခံတယ်เนาะဒီလိုထောက်ချရတဲ့အကျွန်တော်တို့ဒါကျွန်တော်တို့မီဒီယာကိုဖိနှိပ်တာเนาะဒါအဲ့လိုပဲကျွန်တော်တော့ဒီနေ့ဖော်ပြရတာပေါ့သတင်းထုတ်တဲ့အနေနဲ့လွန်လပ်စွာသတင်းရယူခွင့်ထိန်းချုပ်ခံနေရတာတွေလည်းရှိနေတယ်လို့မြန်မာဂျာနယ်လစ်ကွန်ရက်ရဲ့အတွင်းရေးမှူးဖြစ်တဲ့ဦးမြင့်ကျော်ကသုံးသပ်ခဲ့ပါတယ်ဒီကောသတင်းထုတ်ကိစ္စအခုကိုစောပေးကိစ္စအဲ့လိုကိစ္စတွေကြည့်တဲ့အခါမှာသတင်းရယူခွင့်ကိုနိုင်ကတားဆီးခံနေရတယ်ပေါ့နော်ဟိုရေးသားခွင့်ဆိုတဲ့အပိုင်းမှာကျွန်တော်တို့ကဟိုပုံနှိပ်မီဒီယာမှာတော့ရေးသားခွင့်ရှိနေပြီရုပ်သံတွေဘာတွေမှာတော့မရသေးဘူးပေါ့နော်ဆိုတော့တို့ရမယ်ဒီသတင်းရယူခွင့်ကိုအစမှာဟိုကဟိုတားဆီးထားတယ်ကန့်သတ်ထားထိန်းချုပ်ထားတယ်အဲ့ဒီဟာတွေကိုကျွန်တော်တို့ဟိုပို့ပြီးရလာအောင်ကျွန်တော်တို့ကပြောဆိုရမယ်လုပ်ရမယ်ဟိုအဖြေရှားရမယ်ပေါ့နော်တည်င်းနောက်တွေဖန်စီခံနေရတာကိုကန့်ကွက်တဲ့စာကြောင်းကိုအခုလ9ရက်နေ့ထုတ်တင်းစာနဲ့ကြားနေ9ဆောင်ထက်မနေမှာအ내ရောင်နဲ့ရိုက်နှိပ်ဖော်ပြခဲ့ရုံသာမကမကွေးမြို့မှာလည်းမီဒီယာဖိနှိပ်မှုကိုကန့်ကွက်တဲ့အနေနဲ့အာဏာပိုင်တွေခွင့်မပြုတဲ့ကြားကတင်းသမားနဲ့ဒေသခံတွေဟာဆန္ဒပြခဲ့ကြပါတယ်ဒီတင်းကိုကျွန်တော်မျိုးမင်းကပေးပို့ခဲ့တာပါ